တို့တယောက်ရဲ့ချစ်သူတတန်နှစ်နှစ်လောက်ရှိပြီလေအဲ့တော့ကိုချစ်သူကိုပိုချစ်လောင်လုပ်ပေးဖို့ဆိုရင်တော့သူကြိုက်တတ်တာလေးလုပ်ပေးဖို့တော့လိုရယ်နော်သူလာသူပိုချစ်သွားပြီကူကီးကြိုက်တဲ့ကောင်မလေးကိုကူကီးလေးပေးလိုက်နော်မြန်မာ idol သချင်းပြိုင်ပွဲမှာတစဉ်ပရိသတ်အားပေးမှုရရှိခဲ့တဲ့ဒေသရှင်စောထန်နိုင်ဆိုဟာဝေဖန်တိုက်ခိုက်မှုများခံရသူတွေအတွက်ရေးသားတည်ဆိုထားတဲ့ပြုံးနေလိုက်ပါလို့နာမည်ပေးထားတဲ့ music video တစ်တပုတ်ကို match လာတင်မှာ online မှာပရိသတ်တွေနားဆင်နိုင်ဖို့အတွက်တင်ပေးမယ်လို့ဆိုပါတယ်ကျွန်တော်ဒီကြားထဲမှာကျွန်တော်သချင်းတပုတ်တင်ဖို့ရှိရပါတော့ပြုံးနေလိုက်ဆိုတဲ့သချင်းလေးပါအဲဒီသချင်းလေးကတော့ဥစားပါတော့ဒီလူတွေအားလုံးအတွက်ကိုရည်ရထားတဲ့သချင်းလေးတပုတ်ပါဘာလို့ဆိုတော့ကိုတိုက်ခိုက်တဲ့သူတွေရှိမယ်ကိုမနာလို့ရတယ်ရှင်မကိုမလို့ကျင်းသူတွေရှင်မသူတို့တော့ပြုံးနေလိုက်ပါဆိုတော့အဲဒီတချင်းလေးပေါ့နော်အဲအတိတ်ပဲပုံစံမျိုးနဲ့ကျွန်တော်မကြခင်မှာ online မှာတင်ဖို့ရှိပါတယ်ပြုံးနေလိုက်ပါတချင်းကတော့ short time နိုင်ဆိုကကိုရိုင်းရေးဆက်ထားတာဖြစ်ပြီးဒီတချင်းနဲ့တိုက်ဆိုင်မှုရှိတဲ့ဖြူဖြူထွေးနဲ့ရိုက်ကူးဖြစ်ပုံကိုလည်းအခုလိုပြောပါတယ်ကျွန်တော်တို့ပြည်သူတွေကဒီအမှန်တိုင်းပြောမယ်ဆို Facebook မှာပေါ့နော်အရင်အပြောခံရတယ်ပေါ့နော်အရင်အပြောခံတယ်ညီမလေးတယောက်လည်းဖြစ်တယ်ဆိုတော့ဘယ်လိုပြောမလဲကျွန်တော်ကတချင်နေတဲ့နဲ့တိုက်ဆိုင်သွားတာပေါ့နော်ဘယ်လိုဆိုတော့တချင်ကလည်းအဲ့လိုမျိုးပြောနေတဲ့အရာတစ်ခုလေးကိုဟိုဘာမှမပြောနဲ့အမြဲတမ်းပြုံပြုံနေပဲသူတွေကိုဆက်ဆံတဲ့တချင်လေးပုံစံပေါ့ဗျာဆိုတော့ဟိုသူကအစပိုင်းတော့ကတော့ဘယ်လိုပြောမလဲအခုလည်းလေတူကလည်းသူစိတ်ကပေါ့လောက်တာပဲပေါ့နော်ဒါတော့ကျွန်တော်လည်းမသိဘူးပေါ့နော်အမေအဲ့လိုမျိုးဟိုသာပရိသတ်တွေကအဲ့လိုမျိုးပြောပရိသတ်တွေသာတယ်ပေါ့နော်မလို့ရင်းတဲ့သူတွေရှိမယ်ဗျာဒါပေမဲ့အဲ့လိုမျိုးပြောနေတဲ့အခါမှာဘယ်လိုပြောမလဲတိုက်စချင်းနဲ့တိုက်ဆိုင်သွားတာပေါ့နော်တိုက်ဆိုင်သွားတဲ့အခါမှာသူ့ကိုဘယ်လိုခေါ်ရတက်သွားတာပေါ့သူကလည်းဒီချင်းနဲ့သူတိုက်ဆိုင်နေပေါ့နော်အဲ့တော့ဒီချင်းကတော့လုံးပြုံးနေခိုင်းရပဲဆိုတော့သူ့ကိုဒီသူ့ရဲ့အပြုံးကတ်တွေပဲအများဆုံးလူထားတယ်ပေါ့နော်ဒီကတော့အချင်းပြုံးနေလိုက်ပါပြောတယ်နည်းနည်းထိုးသားပေါ့နော်ကြီးစရာပုံစံလေးတွေအဲ့လိုပါပေါ့တေးသင်ရှင်စောထက်နိုင်ဆိုဟာသူ့ရဲ့ဒုတိယဒီကိုရောတေးစီတွေအတွက်ကိုလည်းပြင်ဆင်မှုတွေပြုလုပ်နေရလို့သိရပါဗျ